ဒီကျွန်တော်တို့ဒီနေ့နောက်ကဘတ်တော်ဆင်ချင်ချင်းလေးကိုခိုင်ဝင်ချင်းလေးကိုသွားသွားတဲ့ခါမှာကျွန်တော်တို့ the year of building တီဆောက်ချင်းကိုကျွန်တော်တို့သွားပါတယ်သူသတိဒီလာမှာဆိုရင်တည်ငောင်းနဲ့ကျွန်တော်တို့တယောက်နဲ့တယောက်အချင်းချင်းတီဆောက်ချင်းကိုကျွန်တော်တို့သူသတိဆင်ချင်မာတယ်ဆိုတော့ဒီနေ့ဟာ solution palm sunday လေးဖြစ်ပါတယ်ဆိုတော့ဒီเนาะရှမတဲခရင့်ချန်အခန်းကြီး27ငွေတစ်ကောင်နဲ့9ရက်မှတွေ့ရတဲ့အဖြစ်အပျက်လေးပုံမှာကျွန်တော်အခြေခံပြီးတော့မှအကြောင်းအရာတစ်ချက်လေးကိုပဲကျွန်တော်အားလုံးကိုဆင်ချင်ဖို့ကျွန်တော်ဒီဝင်ခချင်ပါတယ် ဒါဒီဟာလေးကိုကျွန်တော်တို့ဒီတကွာမြင်နိုင်တယ်ဖတ်နိုင်တယ်ဆိုရင်အကျွန်တော်တို့ဒီတကွာတစ်ချက်လောက်ဖတ်ရမယ်နည်းနည်းလေးပဲကျွန်တော်တို့ဒီတကွာဖတ်ရအောင်ယေရုရှလင်မြို့အနီးသို့ချင်း၍တန်လွင်တောင်းချီးရင်း၌ဖတ်ပါဂေယွာတို့ယောက်ကြသောအခါယေရှုသည်တပည့်တော်နှစ်ယောက်တို့ကိုဆေလွတ်၍သင်တို့ရှေ့နှံရှိသောယောက်တို့သွားကြထိုယောက်၌ချင်းဆောင်လေးရှိသောမြဲမနှင့်မြဲကလေးကိုသင်တို့သည်ချက်ချင်းတွေ့လိမ့်မည် မြဲကျိုးကိုဖြွေငှထံတို့ဆောင်ခဲကြသူတပါးသည်သင်တို့အားတစုံတစ်ခုကိုဆိုလျင်သခင်အလိုရှိသည်ဟုပြန်ပြောကြလောထိုတို့ပြောလျင်ထိုတို့သည်ချက်ချင်းပြေးလိုက်၏မူမှားတော်မူ၏ထိုအကြောင်းအရံကသင်ဤအရှင်မင်းကြီးသည်မြဲမနှင့်မြဲကလေးကိုစီး၍နူးညံ့တိမ်ဝိဒောစိတ်နှင့်သင်ရှိရာတို့ကြွာလာတော်မူသည်ကိုကြည့်ရှုလောဟု ရည်တော်သတို့သမီးအားပြောကြားလော့ဟူသော Prophet ၏နှုတ်ထွက်ပြေဆုံး मी အကြောင်းဒီ။ဇလုန်ခဲနေပေါင်းသထောင်လောက်တုန်းကသခင်ယေရှုဟာယေရုရှလင်မြို့ထဲကိုဝင်လာတဲ့အဖြစ်ပြက်လေးဖြစ်ပါတယ်။ဒါကိုရှမတဲကနေပြီးတော့မှတ်တမ်းတင်တဲ့ခါမှာဒါဟာကျမ်းစာပြေဆုံးဖို့ဖြစ်တဲ့ဆိုပြီးတော့ Prophet Zachariah ထဲမှာဖော်ပြထားတဲ့အရာလေးနဲ့သူပြန်လဲပြီးတော့ယေတာဖော်ပြထားရတဲ့ဆော့ကျွန်တော်တို့တွေ့ရပါတယ်။ तो ဒီနေ့မှာကျွန်တော်တို့အရောက်စီတန်းစင်ကျင်ပြုတ်ရန်အတွက်ကျွန်တော်ပြောခြင်းတဲ့စကားလေးတော့ဗာလဲဆိုရင်တခင်အလိုရှိသည်ဆိုတဲ့စကားလေးပဲဖြစ်ပါတယ်။တခင်အလိုရှိသည်ဒီနေ့ကျွန်တော်တွေတတ်တာထဲမှာကျွန်တော်တို့ဘာလို့ခြင်းတလဲကျွန်တော်တို့ဘာလို့ခြင်းတလဲကျွန်တော်တို့ဘာဖြစ်ခြင်းတလဲဆိုတာကိုအများကြီးစဉ်းစားပါတယ်။အများကြီးစဉ်းစားပါတယ်။ကျွန်တော်တွေနေ့စဉ်နေ့ရက်တိုင်းစဉ်းစားမှုတွေ လုတ်ဆောင်မှုတွေအားလုံးကိုတစ်ခုပြီးတစ်ခုကျွန်တော်တို့စစ်စစ်ကြည့်မယ်ဆိုရင်ຢာခိုင်အောင်အများကြီးကကျွန်တော်တို့မបោះချင်တယ်လေကျွန်တော်တို့မဖြစ်ချင်တယ်လေကျွန်တော်မလိုချင်တယ်လေဆိုတဲ့အရာပေါ်မှာပဲကျွန်တော်တို့အခြေခံကြာတာဖြစ်ပါတယ်ဒါမဲ့ဒီဖြစ်ပြက်လေးကိုကျွန်တော်တို့ကြည့်တဲ့အခါမှာတခင်ယေရှုရဲ့သူ့ရဲ့တပည့်တော်တွေကိုမင်းတို့ရှေ့ရွာတော်သွားကွာအဲ့မှာမြဲမတိုင်းမြဲကလေးကိုတွေ့လိုက်မယ်အဲ့ဒါကို match ယူလာခဲ့ပါဆိုတော့ ဒီညမှာကျွန်တော်ចန်းសាတဲ့မှာအများကြီးတွေ့ရတဲ့အဖြစ်အပျက်လေးပါလဲဆိုရင်ចန်းសាတဲ့မှာကျွန်တော်တို့ကိုတစ်ခုပြီးတစ်ခုဣတိမယွေဝဘေတင်ရေးထားပြေးထားပြည့်တန်းမဟုတ်ဘူးဒိုင်ရီမဟုတ်ဘူးဒါမဲ့လုံလောက်အောင်ပြည့်စုံအောင်တော့ကျွန်တော်တို့ကိုရေးထားပြေးတဲ့အရာဖြစ်တယ်ဒီညမှာတခြားဖြစ်ပျက်သွားတဲ့အများကြီးកောင်းရှိနိုင်တယ်ဒါမဲ့ဒါတွေကိုတစ်ခုမှကျွန်တော်မတွေ့ရဘူးတခင်းအလိုရှိတယ်လို့ပြောလိုက်အားလုံးအဆင်ပြေသွားမယ်တခင်းပြောတဲ့အတိုင်း တကယ်ဖြစ်တယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်ဒါပြန်တကယ်တကယ်ဒီတမန်တော်တွေတပည့်တော်တွေရဲ့နေရတာကနေကျွန်တော်တို့စဉ်းစားមិ solution ရရှိအောင်တွ ाम ယ်မျိုးឲတွေ့មယ်အဲ့ဒါခေါ်ခဲ့ရအောင်ပန်ရှင်တွေ့တဲ့ခါမှာတခြားရွာရွာသားတွေ့တဲ့ခါမှာမေးတဲ့ခါမှာသူတို့ပြန်ပြောအောင်စကားတခင်အလိုရှိတယ်ဆိုတော့စကားပဲပြန်ပြောအောင်ဆိုတော့အဲ့ဒီအရာပေါ်မှာပဲသူတို့တကယ်လောက်ဆောင်သွားပါတယ်ဆိုတော့ဂျင်းကျွန်တော်တို့လည်းတကယ်ဆင်ခြင်ရအောင်ဆင်ခြင်ရအောင် တခင်အလိုရှိတဲ့အရာကိုကျွန်တော်ပို့ပြီးတော့ဆင်ချင်ရအောင်ကျွန်တော်တို့ရနေ့စဉ်တတ်တာတွေမှာကျွန်တော်တို့ဘလောက်လိုချင်တယ်လဲဆိုတော့ကျွန်တော်တို့ဖြစ်ချင်တဲ့အရာတွေလိုချင်တဲ့အရာတွေကိုအယုံစိုက်တာရမ်းများတယ်သို့တော်တခင်ရောဘာအလိုရှိတတယ်တခင်အလိုရှိတဲ့အရာကိုကျွန်တော်တို့ပို့ပြီးတော့စဉ်စားတတ်အောင်ပို့ပြီးတော့အယုံဆက်တတ်ချဖို့ကျွန်တော်ဖိတ်ခေါ်ချင်ပါတယ်ဆိုတော့ဒီဖြစ်ပျက်လေးက Prophet Zakri ကနေပြီးတော့မှကျွန်တော်တို့ဒီ Zakri Nagadchan Khanji ကိုတွေမှသူ prophet ထားရရဖြစ်တယ်ဆိုတော့ဇာခရီအနာကတိချမ်းကဘယ်အချိန်မှာရေးသလဲဆိုလို့ရှိရင်ဣသေလလူမျိုးတွေယုဒလူမျိုးတွေတိမ်သွားခြင်းခံရပြီးတော့သူများနိုင်ငံမှာဒီကျုံအဖြစ်နဲ့နေရတဲ့အချိန်ကာလမျိုးဖြစ်တယ်တတိယအဖြစ်ပြောမယ်ဆိုရင်ကျွန်တော်တို့ဒီ prophet ယေရမိတို့ prophet ယေဇကျေလတို့ကိုသွားဖတ်တဲ့ခါမှာပါတွေ့ရလဲဆိုရင်ဘုရားသခင်ကသူ့ရဲ့လူမျိုးတွေကိုတတိယအဖြစ် तू ရွေးချယ်ထားတဲ့ဣသေလလူမျိုးသူ့ရဲ့လူမျိုးလို့နာမည်ကြီးနေတဲ့ယုဒလူမျိုးကို तू မ <OR> mm. ြွက်ွယ်ပြုတ်လာတဲ့တဘောဆွန့်နှံရတဲ့တဘောမင်းတို့အရင်စိုးတယ်ဘုရားသခင်စကားကိုနားမထောင်ဘူးဒီလိုစိုးသွားတဲ့အဖြစ်ပျက်တွေအလုံးကြောင်းမင်းတို့ရဲ့ယံသူတွေကိုငါအင်အားကြီးစီပြီးမင်းတို့ရဲ့ယံသူတွေနောက်ကိုမင်းတို့ပါသွားရမယ်ဆိုပြီးတော့ဘုရားသခင်ကသူတို့ကိုအဲ့လိုဒီဘာဘလုန်နိုင်ငံကိုလာပြီးတော့တိန်ခန့်လိုက်တာဖြစ်တယ်အဲ့လိုတိန်သွချင်ခံပြီးနောက်ပိုင်းမှာလဲမင်းတို့ချက်ချင်းပြန်လာဖို့မမျှော်နေအောင်အနည်းဆုံးနှစ်ပတ်80ရက်ကြာအောင်လဲဆိုပြီးတော့မှပရိုဖက်တွေကို စိလိုပြပြောခေတာဖြစ်ပါတယ်နောက်တစ်ခါပရောဖက်ယေဇာကျေလတ်ထဲမှာဆိုရင်ဘာတွေ့ရလဲဆိုရင်သူရဲ့ဒီဗျာဒိတ်ထဲမှာဘာမြင်လဲဆိုရင်တန်ရှင်းရထာနာကနေပြီးတော့မှဘုရားသခင်ရဲ့ဘုံတော်ဟာယေရုရှလင်မြို့ဗိမနတော်ကိုဆုံခွာသွားပြီးဆိုတော့ကိုသူတွေ့ရတယ်ဆိုတော့အဲ့ဒီသူများနိုင်ငံမှာရောက်နေရတဲ့အခြေအနေမှာစိတ်အာရဖြစ်တော်လည်းကောင်းသူတို့ရဲ့ဘဝတတအာဖြစ်တော်လည်းကောင်းမျက်နှာငယ်တဲ့အခြေအနေသူများအနိုင်ကျင့် ခံရတဲ့အချိန်အနေမှာ prophet zakariah အဖြစ်တရားခင်ရသူတို့ကိုပြောလိုက်တဲ့စကားကိုလည်းဆိုလို့ရှိရင်ကြည့်ရှုလို့ခုနကျွန်တော်ဖတ်သွားတဲ့ norm ရဲ့အရှင်းမင်းကြီးက miegle နဲ့မြေမှာကိုစပြီးမှ yurish မျိုးတွေကိုကြွားလာလိမ့်မယ်အဲ့ဒါဘာကြောင့်လဲဆိုရင်အခုအခန်းငယ်10မှာ nga di april p9 ယထာဟကိုလည်းကောင်း yurishlin မျိုးနိုင်လည်းကောင်းပယ်ဖြတ်ပြီစစ်လေးကိုလည်းပယ်ဖြတ်ပြီ တဘာမျိုးသားတို့ဒီစိငိမ့်မြည်အကြောင်းကိုထို့အရှင်ဒီမိန့်တော်မူမိသခင်ယေရှုကြွလာခြင်းအပြစ်တဏိယဖြစ်ပြမယ်ဆိုရင်ဒီအရှင်မြင့်ကြီးကြွလာတဲ့ခါမှာစစ်မှုငိမ့်ဖို့ညင်းတဲ့ချင်းရှိဖို့ညင်းတဲ့ချမ်းတာအုပ်ဆိုးခြင်းရှိဖို့ရံအတွက်အဲ့ဒီအရှင်လာလိုက်ပြီဆိုတဲ့တည်ငေါံဖြစ်ပါတယ်တည်ငေါံဖြစ်ပါတယ်ဒီတည်ငေါံကိုကြားရတဲ့အခြေအနေအချိန်အခါကတော့အယံကောင်းတဲ့ အခြေနေတော့မဟုတ်ပါဘူး။သူများနိုင်ငံမှာကျွန်ဖြစ်နေရောက်နေရတဲ့အခြေဖြစ်တယ်။သူများနိုင်ငံမှာအနိုင်ကျင့်ခံရတဲ့အခြေနေမှာရောက်နေတဲ့အခြေခံဖြစ်ပါတယ်။ဒါပေမဲ့ Prophet 迪阿ဖြစ်ဘုရားသခင်ကသူ့ရဲ့ဇကာတော်ကိုဆေးလွတ်ပြီးတော့မှနှုတ်ကပတ်တော်ကိုဆေးလွတ်ပြီးတော့မှသူပါလုံမလဲဆိုတော့ကိုအမြဲတမ်းပေါ်ပြ၄ရှိတာကိုကျွန်တော်တို့တွေ့ရပါတယ်။ဒါကြောင့်မလို့ကျွန်တော်တို့ရောက်နေတဲ့အခြေနေအခြေခံဆိုးသွမ်းပါတယ်ဆိုတဲ့အခြေနေ ကဲကဲပါလေဆိုတဲ့အခြေအနေတွေတိုင်းမှာအများရန်ဘရားတခင်ရဲစကားတန်ကိုလဲကျွန်တော်တို့ကြားတတ်ဖို့မြင်တတ်ဖို့အရင်ရေးကြည့်ပါတယ်ကျွန်တော်တို့မနှစ်ကကိုရိုနာဗိုင်းရပ်စ်ဆားတဲ့ခါမှာအွန်လိုင်းမှာကျွန်တော်တို့နော်တင်းကြကန်ယူရအများထားတဲ့အထိုင်မှာကျွန်တော်ကောင်းကောင်းမှတ်မိတာလည်းပါလဲဆိုရင် crisis စာစကလုံးလေးဖြစ်တယ် crisis စာစကလုံးကိုတရုတ်လိုလားဂျပန်လိုလားကျွန်တော်အတိအကျမသိတော့ဘူးဂျေဆုပြုခုနကတိရသိပါလိမ့်မယ်အတိပယ်ကသူကတော့ နာကူဘောင်ထားရတဲ့ဆင်းရဲဒုက္ခနဲ့အခွင့်အရေးဆိုတာကိုပေါင်းထားတဲ့သက္ကလောကခရစ်စစ်တက်။ဒါကြောင့်ဆင်းရဲဒုက္ခအခက်ခဲအားလုံးပေါ်လာတဲ့အခါတိုင်းမှာ there is always opportunity ။အခွင့်အရေးဆိုလဲအမြဲတမ်းရှိတယ်ဆိုပြီးတော့တို့ကအဲ့လိုအမြဲတမ်းအခက်ခဲကိုအခွင့်အရေးနဲ့တွဲပြီးမြင်တတ်တယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်။ဒါကလူမျိုးတစ်မျိုးရဲ့ဘာသာစကားတစ်လုံးကကျွန်တော်တို့ကိုသင်ပေးတဲ့အရာဖြစ်ပါတယ်။ဘုရားသခင်ရဲ့နှုတ်ကပတ်တော်ကျမ်းစာနှုတ်ကပတ်တော်ကျွန်တော်တို့ကြည့်တဲ့အခါမှာဘုရားသခင်အတူရဲ့လူတွေ ဒုက္ခရောက်တဲ့ချိန်ခါတိုင်းဆင်းရဲဒုက္ခရဲမှာကျင်လျက်ချိန်ခါတိုင်းမှာအမြဲတမ်းသတို့ရဲ့မျှော်လင့်စီရအမြဲတမ်းသတို့စင်ချင်ရမယ်ဘုရားသခင်ရဲ့ဇကားတော်ကိုပရော့ဖက်တီအားဖြင့်အမြဲတမ်းဆီလို့လိရှိပါတယ်။ဒါကြောင့်မလို့လေကျွန်တော်ဒီမြေကြီးမြစ္စည်းနဲ့မြင်ရတဲ့ဘုရားသခင်ရဲ့လူမျိုးကပဲကြိမယ်ဆိုရင်တော့မှဒီနေ့ဒီချိန်ထိသတို့တွေဟာကျွန်တော်တို့အမြဲတမ်းချစ်နေတည်းရဲဆိုကျွန်တော်တို့တွေ့ရတယ်။ဘုရားသခင်ရဲ့ဇကားတော် ရှိချင်းဘုရားသခင်စကားတော်နဲ့တွားလာခြင်းအင်မတန်မှအရေးကြီးတယ်ဆိုတာကိုကျွန်တော်တို့ဆင်ခြင်လို့ရပါတယ်။ကျွန်တော်တို့ရဲ့အသက်တာထဲမှာလည်းအဲ့ဒါလေးအရင်ကြီးပါတယ်။ဒီနေ့အခက်ခဲတွေခက်ခဲမှုတွေကြမ်းတမ်းမှုတွေစိန်ဟဲတက်ခါတွေအားလုံးကြားထဲမှာညည့်ရီများကြားထဲမှာဘုရားသခင်ကသူ့ရဲ့စကားတော်ကိုကျွန်တော်တို့ကိုကြားစေခြင်းနဲ့ "तू ဘာလို့နေတယ်လဲ"ဆိုတာကိုကျွန်တော်တို့ကိုမြင်စေခြင်းပါပဲ။ကျွန်တော်တို့ဒီရပိုင်းနေဆိုလို့ရှိရင်ကျွန်တော် Facebook တလောလုံးကရောအရင်ကြည့်ဖြစ်တယ်ချက်ရင်လုံးကြည့်ပြီးတော့မှအများကြီးစဉ်စားတယ်စိတ်ငေ့ရတယ်ဝက်နေရတယ်ကြေခွဲရတယ်ဒါပေမဲ့ပြီးခဲ့တဲ့တရက်နှစ်ကရောကျွန်တော်သိတ်မကြည့်ဖြစ်တော့ဘူးသိတ်မကြည့်ဖြစ်တော့လဲကျွန်တော်အာလုံးသိပါတယ်ကျွန်တော်ကြားနေရတယ်ကျွန်တော်တို့ဘုရားကျောင်းအလာမှာနော်အဆင်ရဖုံကြည့်တယ်တစ်ခါကြည့်လိုက်တဲ့ခါတိုင်းမှာသတင်းစိုးတစ်ခုကိုတွေ့ရတယ်လူကဘသူကတော့တေးပြီးတိုက်ပေါ်ကပြုတ်ချပြီးဒေးတာနဲ့အပစ်ခံရလို့ဒေးတာနဲ့ဘာမှဘာမှမတိသေးတဲ့ အကလေးသူငယ်တေတည်တာ ਨੇ ကျွန်တော်အင်မတန်မှဒီဝမ်းနေကြေွဲစားတဲ့ကျွန်တော်အများကြီးတွေ့နေရတယ်အများကြီးတွေ့နေရတယ်ဆိုတော့ဒါ၄ကိုကျွန်တော်ကြည့်တဲ့ခါမှာကျွန်တော်တတမှာကျွန်တော်ပြန်စင်ချင်းတဲ့ခါမှာအ ਨੇ ဆုံးတော့အခုအချိန်ထိအ ਨੇ ဆုံးကျွန်တော်ဘာကိုကိုကိုမြင်တယ်လဲဆိုလို့ရှင်တကယ်စိတ်နှလုံးအပြည့်နဲ့ကြားသခင်တိုင်မှာဆုပို့ပြီးဆုတောင်းတက်လာတယ်ဆိုတော့ ကိ <well> mente, ုကုပြန်စဉ်းစားကြရင်အရင်တော့ငါဘလို့ဆွတ်တောင်းမလဲငါဘလို့မျှဆွတ်တောင်းခဲ့သလဲကိစ္စတက္ကုကအခြေအနေတက္ကုကပမာငါဘလို့မျှဆွတ်တောင်းခဲ့သလဲကိုရိုနာဗိုင်းရပ်စ်ဆက်ဖြစ်တော့ငါဘလို့မျှဆွတ်တောင်းခဲ့သလဲမတူတော့ဘူးလို့ကျွန်တော်ခံစားရတယ်အခုကျွန်တော်နေထိုင်ခဲ့တဲ့မြန်မာနိုင်ငံရေတပ်ပုံနေအွန်လိုင်းမှာတက်လာတဲ့ခါမှာကြည့်တဲ့ခါမှာဒီလိုပုံစံမျိုးတွေမြင်မှုပါတယ် gene ညဒီမှာအရင်အရင်ညဒီမှာမြင်မှုပါတယ်ကျွန်တော် Facebook face မှာမြင်ရတက်လာနေ Java ကျွန်တော်နိုင်ငံမှာတာမဟုတ်တာတခြားနိုင်ငံမှာဖြစ်နေတာအများနဲ့မြင်နေရပါတယ်ဒါပေမဲ့အဲ့ဒီတော့ငါကျွန်တော်မှတ်မိသလောက်တစ်ချက်ကလေးမှာကျွန်တော်စုမတောင်းခဲ့ဘူးတစ်ချက်ကလေးမှာစုမတောင်းခဲ့ဘူးဟာတော့စိုးတာပဲဆိုပြီးတော့နောက်တစ်ခုမှာရည်စရာဟာတာကာတွန်လင်းဆက်ကြည့်ဒီလိုပဲသူမထူးဆန်းတော့သလို khan sari dilo ba pii thua khae da ma di nit di chain kha ma ro chan ro a long ti cha tai a long khan sa cha tai lu tiao ti bi ji san da dong ka lu tiao ko ti bi so yin chan ro a long ko di ne ma la ti so di tas <laughs> sai mu to khu ka di myama bi ma nga ni khae da nga mue khae ne ya phit de so tas sai mu le to khu ka ni bi lo ma chan ro ko dilaw thi de kae ba shut down pho bya thakin thanaw ma ပြားတခင်မြင်တာကိုရှာဖို့ဘုရားသခင်အလိုရောကိုရှာဖို့ဘုရားသခင်ဘာလို့ဒီတည်းလဲဆိုတော့ကိုနားလဲဖို့လူတွေဒုက္ခမရောက်အောင်တွေ့ချောင်းစီးမှုတွေမဖြစ်အောင်ဒီချင်းကာလာကြီးကတူတောင်းအောင် shut down တဲ့ခါမှာပုံမို့ပြီးတော့မှတကယ်ဆင်စလုံးအပြည့်နဲ့ပို့ပြီး shut down တက်လာရဲဆိုကျွန်တော်တွေ့ရတယ်ဆိုကျွန်တော်အထွက်ကတော့ဘုရားသခင်ထံမှာပို့ပြီးတော့မှဆင်စလုံးအပြည့်နဲ့ shut down တက်ခြင်းကိုအခုချိန်မှာကျွန်တော်အဲ့လန်ခီးပေါ်မှာကျွန်တော်ရောက်နေပါတယ် ကျွန်တော်အားလုံးသိပါ BK ရဲ့ပတ်ကလည်းကျွန်တော်တို့တေချာနားထောင်ခဲ့ပြီးဖြစ်တယ်ဒီအချိန်တွေကြောင်းအများကြီးကျွန်တော်တို့ဖြစ်ပေါ်လာတဲ့စီးလုံးညံ့မှုတွေနှိဘောင်းများစွာလွဲမှားခဲ့တဲ့နားလည်မှုတွေပြောင်းပြေလေသွားတာတွေအများကြီးလက်ကျွန်တော်တို့တွေ့နေရတယ်ကျွန်တော်ကတော့ကျွန်တော်ရဲ့ကိုပိုင်တော့ကျွန်တော်စင်နှုံးထဲမှာဒီဟာသာအစဖြစ်ကြတဲ့ကစင်နှုံးထဲမှာကောင်းကောင်းရှင်းရှင်းလင်း칸စတာပါလဲဆိုရင်တော့ဟုတ်ပြီတကယ်အရင်တုန်းက notification ຊິດີနိုင်ငံຢາແມ່ນຕັ້ງແຕ່ຊິຈາໄດ້ມາຈາວ່າແခແດ່ຊွေမြန်မာສາດແກ່ຍောက်ດມາເສືອຈະເນາະຄັນຊາໄດ້ດແກ່ຄັນຊາດວ່າເອີ້ນີ້ຍောက်ພຸຍັນຕွက်ກໍລະເຮົາເນາະອະເນຊສົງດກອງກໍເຮົາຄະນະພັດທະນາຍາມເສືອຫັ້ນລະເຮົາເນາະຄັນຊາມີပါລະສોຈົນເຮົາດເນາະອັນລະມືເຮົາຄັນຊາပါລະດແກ່ໂກເຮົາອາລົງຕွက်ກາມມົນແດ່ອາລົງຕွက်ງີດຍາມາດມາຊີແດ່ອາລົງຕွက်ເນາະດແກ່ໂກອຂွင့်ຍ ယာရှိတဲ့အခြေခံလူခွင့်အပြစ်ကယာရှိတဲ့နော်နိုင်ငံကျွန်တော်တို့တကယ်ကိုရောက်တော့မယ်ဆိုတော့ကျွန်တော်တကယ်ခိုင်ခိုင်မာမာကျွန်တော်အထက်မှာခန်းစားပါတယ်ဒီခုတလောလေးရတော့အဲ့ခန်းစားချက်ကိုလည်းနည်းနည်းရောရောလို့ရရှိပါတယ်ဒါပေမဲ့မပြောက်ဘူးပေါ့เนาะဆိုကျွန်တော်တို့ဒါဆက်လက်ဆွထောင်းမှုရှိပါတယ်ဆိုကျွန်တော်ပြောချင်တာပါလဲဆိုရင်ဒီလိုအခြေအနေထဲမှာကျွန်တော်တို့ခုကြည်နေနေတောင်မှကျွန်တော်မြင်နေရတဲ့အရာတွေအများကြီးရှိပါတယ်ဘုရားသခင်လှုပ်နေတဲ့အရာတွေဘုရားသခင်ပြင်ဆင်နေတဲ့အရာတွေအများကြီးရှိပါတယ် ဒီနေ့ကျွန်တော်တို့တရှင်းစုသွားတဲ့ new wine နော်ဇပြည့်အသစ်အဲ့ဒီဇပြည့်တစ်ကဗရလာလာလာဆိုရင် in the crushing နော်တကယ်ချမချနေခဏနေပြီးတော့မှဇပြည့် wine အသစ်ဘုရားသခင်လှုပ်ဖို့ကျွန်တော်တို့ရဲ့အတ္တတာထဲကနေကျွန်မအတ္တတာထဲကနေနေပြီးမှဇပြည့် wine အသစ်ထုတ်ဖော်ဖို့ဆိုပြီးတော့ကျွန်တော်တို့တည်ဆူချူမဆက်ကတ်သွားတဲ့တခြင်းလေးကိုကျွန်တော်ထူပဲခံစားရတယ်ဒါနဲ့ပတ်သက်ပြီးတော့လဲဆိုတော့ဒါဘုရားသခင် ဒီญาติအားလုံးထဲကနေပြီးတော့မှဒီဖိနှိပ်ခြင်းဒီဖိစီးခြင်းဒီနင်းချေခြင်းတွေထဲကနေပြီးတော့မှစပြေရေစပြေဝန်အတိတ်ကိုထုတ်ပေါ်ပြီးမှတကယ်မဗရားသခင်ကိုတိတဲ့ဗရားသခင်ရဲ့အလိုတော်ဗရားသခင်ဘုန်းတော်ခြင်ရှားစေတဲ့အချိန်တက်တခုကိုကျွန်တော်တို့ရောက်လို့ဖိုရန်အတွက်စောင့်မျှော်ရင်းနဲ့ဆက်လက်ပြီးမှဆက်ကဆွတောင်းမှုရှိပါတယ်ဆိုတော့ဗရားသခင် လုနေတဲ့အရာတွေအများကြီးရှိပါတယ်ဣသီလာလူမျိုးတွေဒီချိန်မှာလည်းပဲပထမအဆုံးဇာခရီးရဲ့ပြိတ္တတိဇာခရီးရဲ့ဟောပြောခြင်းကိုပထမအဆုံးကြားခဲ့တဲ့သူတွေအထွက်ကတော့တို့လည်းခက်ခဲတဲ့အခြေအခြေမှာရှိနေတယ်ဆိုတော့ဒီဟာဟာတို့တို့အတွက်သတင်းကောင်းဖြစ်ပါတယ်အရှင်တပါပေါ်လာလိမ့်မယ်နှိမ့်ချခြင်းနဲ့မြင့်မားလေးပုံမှန်စီးပြီးမှဝင်လာလိမ့်မယ်သူ့ရဲ့စီရင်ခြင်းကနေပြီးတော့မှစိတ်ငင်းသွားမယ်ငင်းတဲ့ချင်းရောက်လာမယ် ဆိုတော့တကင်း यीशु ရောက်လာတဲ့ခါမှာတကင်း यीशु ဟာလူတွေအားလုံးကတော့သူ့ကိုယောမဒီအချိန်မှာတကင်း यीशु ခင်မှာတော့သူတို့ဟာယောမ Empire ရဲ့လက်အောက်မှာယောမတွေရဲ့ညှဉ်းပန်းနှိပ်စက်ရှင်တော့ယောမတွေရဲ့အနိုင်ကျင့်ရှင်အောက်မှာသူတို့အသက်ရှင်ရတဲ့ခါမှာသူတို့ညှော်လင့်လာတော့ယောမတွေလက်အောက်ကနေလွတ်မြောက်ဖို့ရန်အတွက်မေရှိယကိုသူတို့ညှော်နှိမ့်တဲ့အချိန်ဖြစ်တယ်ဆိုတော့တကင်း यीशु လက်ပေါ်လာတဲ့တကင်း यीशु ဟာအရင်နိုင်ငံကြီးတယ်သူ့ရဲ့လွတ်ဆောင်ချက်တွေကလည်း မောင်မာလောနဲ့ငါးနှက်ကောင်လူပောင်းထောင်နဲ့ချီတော်သူကြွေနိုင်တဲ့နေမကောင်းတဲ့သူကိုကြားမှဆင်းနေတဲ့မျက်စိမမြင်တဲ့သူတွေကိုမျက်စိမြင်စေနိုင်တယ်။ခြေတော်ကျိုးနေတဲ့သူခြေပြန်ကောင်းစေတယ်။သခင်ယေရှုလှုပ်ဆောင်ချက်အားလုံးကြည့်တဲ့အခါမှာဟာတာဟာသတော်ပြားအခွန်းနဲ့ကြွားလာတဲ့သူပဲ။ဆိုပြီးတော့မှလူတွေအားလုံးကသခင်ယေရှုခရစ်ကိုတကယ်သူတို့လိုချင်တဲ့သူတို့ဖြစ်စေချင်တဲ့ရှင်ပြန်တကယ်ဘလို့ရှင်မင်မျိုးလဲဆိုရင်လက်နက်ကို깟ပြီးတော့မှသူတို့ယံသူကို တော်လှန်ပေးမယ်တိုက်ထုတ်ပေးမယ်ရှင်ပီရင်နေနဲ့မျောလှင့်ပြီးတော့မှအာကိုပြီးတော့မှတို့တို့ကြိုးစိုးခဲ့ကြရတဲ့ဆောကျွန်တော်တို့တွေ့ရတယ်ဆွကျွန်တော်ရွေးမျောလင့်ခြင်းတွေကအဲ့ဒီမှာစင်ရှင်စရာလည်းရှိပါတယ်ခုခုနကျွန်တော်ပြောသွားတဲ့ဒီအဖြစ်ပြက်တဲ့တော့ကျွန်တော်မြမပါဖြစ်နေတဲ့ဖြစ်ပြက်တဲ့ကျွန်တော်စဉ်းစားတဲ့အခါမှာတို့တချို့အချိန်မှဆိုရင်ကျွန်တော်ဘလောက်ထိ ကျွန်တော်စဉ်းစားနေဘလာထုတ်ဖြစ်တယ်လဲဆိုလို့ရှင်ကုကုကုံကြောက်သွားတယ်ကုကုကုံကြောက်သွားတယ်ဘာကြောင့်လဲဆိုရင်တချို့ကကြည်နေခံပြင်းလုံးဝကြည်လို့ဘောသားထွက်ลง आ ကြည်လို့ငါးသားလုံနိုင်ခွင့်ရှိရင်ငါဘာလို့မလဲဆိုတာကိုကျွန်တော်စဉ်းစားတဲ့အခါမှာကျွန်တော်အယံကြောက်သွားပါဗျာ လာကြအောင်ကြောက်သွားလဲဆိုရင်ကျွန်တော်လက်ထဲမှာဒါကျွန်တော်လိုချင်တဲ့လက်နဲ့မျိုးနဲ့ကျွန်တော်လိုချင်တဲ့အစွမ်းစမျိုးရလိုက်ခင်ကျွန်တော်စန့်ကျင်တဲ့သူတွေထက်ပိုဆိုးတဲ့သူဖြစ်နိုင်တယ်ဆိုတော့ကျွန်တော်သွားပြီးတော့ကိုယ်ကိုယ်သွားမြင်မိပါလားကျွန်တော်စန့်ကျင်စန့်ကျင်နဲ့မကြိုက်တဲ့ယာတစ်ခုမတရားဘူးဆိုတော့စန့်ကျင်နဲ့ကိုယ်လည်းတကယ်လုတ်ပန်ခွင်းရသွားရောကိုယ်လည်းတကယ်အစွမ်းစအာနာတကိုရသွားရောကိုယ်စန့်ကျင်တဲ့သူထက်ပိုဆိုးတဲ့သူ ပြိနိုင်ပါလားဆိုတာကိုကျွန်တော်သွားပြီးမှကိုယ်ကိုဆင်ခြင်မိပါတယ်။ဆိုကျွန်တော်တို့လည်းအတတီဆင်ခြင်ဖို့ရေးကြည့်ပါတယ်။ဘာကြောင့်လဲဆိုလို့ရှင်ဒီနေ့ဣတီလာလူမျိုးတွေလူချင်းနေတဲ့စောင့်မြော်နေတဲ့တို့ရဲ့မေရှိယရှင်ဘင်ဟာတို့လူချင်းတို့လူမျိုးတတ်မှုတူးူးလို့ယေရုရှလင်မျိုးတဲကိုမဝင်လာပဲနဲ့မြဲကလေးနဲ့မြဲမကလေးကိုစီးတယ်ဆိုတာကို ဘယ်လိုမျိုးနားလေကြတယ်လဲဆိုရင်အများဆုံးနားလေကြနားလေခြင်းอ่ะပါလဲဆိုရင်ဒီလိုမြဲတွေကိုမြင်းမာတွေကိုစစ်တိုက်တဲ့နေရာမှာမသုံးတဲ့မြေတွေဖြစ်တယ်စစ်ထွက်မှာဆိုရင်ဒီလိုမျိုးလုံးဝမသုံးတဲ့မြဲတွေပုံမှာသူကလုံးဝဒီတိုက်ခိုက်ခြင်းနဲ့ကင်းမဲ့တဲ့တိုက်ခိုက်ခြင်းမရှိတဲ့တရန်ကိုစောင်းတဲ့မြဲကလေးပုံမှာတိုင်းမှာငိမ့်ချမ်းချင်းငိမ့်တက်ချင်းအပြင်းနဲ့ဝင်လာတဲ့တံတန်းကို ဆောင်တာဖြစ်ပါတယ်ဆိုတော့တမန်ပညာရှင်ပြောရဆိုလို့ရှိရင်တခရင်ရွှေရုရှင်မြို့ကိုအဲ့ဒီဘက်ကနေဝင်လာတယ်နောက်တစ်ဖက်မှာတခြားတစ်ဖက်မှာတခြားတစ်ဖက်ရုရှင်မြို့ရုရုတခြားတစ်ဖက်မှာယောမစ iddhi တွေအများကြီးလဲတကယ်ကိုဝင်လာတယ်เนาะသူတို့ကတော့ဟဲ့နဲ့ဟန်နဲ့စ iddhi တွေအများကြီးဝင်လာတယ်အချိန်ခါနဲ့တစ်ချိန်တည်းလို့တော့သူတို့ကပြောကြပါတယ်။ဘာကြောင့်လဲဆိုလို့ရှိရင်အခုဒီဒီဘက်မှာဒီဖြစ်ပြီးတော့နောက် ຕົງເລງ5ນົາເຕະຕັບຈາກແລັກຄາຈາກລຸຊິຍປາະຕາຄາປ່ວຍຊິເດຄາມາອເນນແນອະຍັດຍັກກະຍຸດລະລິມືດີກະອ້າຍນິມາລາສຸຈາກແດຄາມາລູຢັນມຍຈາກແດຄາຈະເອີ້ລູອົກສຸກໍເຖິງຜູ້ຍັນຕົວຍໍມາສິດທິດີຂອງໂຕໂທຖັດປີວ່າອະກູຂໍແດອະກູຊິດແດຍောက်ລະແດອັນຄາຜິດແດໂຊປີວ່າບິ້ວຈາກວິນລາລະຈင်းອດູດທະຄິນຍີຊູຍວິນລາຈင်းແດຍັນຕຸຍັນຕຸເລີຍສູ່ຈາກບໍຊູ တခင်ယေရှုကအစာခဲစစ်တိုက်ဖို့လုံးဝမရှိဘူးလူတွေလိုချင်တယ်လူတွေဖြစ်ချင်တယ်မဟုတ်ဘဲနဲ့ဘုရားသခင်ရဲ့အလိုတော်ကိုစောင့်ဖို့ပဲဖြစ်တယ်ဆိုတော့ကျွန်တော်တို့တွေ့ရပါတယ်ဆိုတော့နော်တခင်အလိုရှိတဲ့အရာကိုကျွန်တော်တို့ပို့ပြီးတော့အယုံစတဲ့ပို့ရေးကြည့်ပါတယ်ကျွန်တော်တို့လိုချင်တာကတော့ဒီဣသရေလ民လိုချင်တာကတော့ဟုတ်တယ်လေစစ်တိုက်ပေးမဲ့သူရဲကောင်းလိုချင်တာဗောသူတို့ကိုဥစားအောင်ပြီးတော့မှချစ်ထွက်ပေးမဲ့သူလိုချင်တာဗော ဒီမတိုင်ခင်မှာလဲဇေလူဖွဲတွေပေါ်လာပြီးတော့မှလူပေါင်းများစွာတခါတည်းရောမကိုတော်လာခဲ့သေးတယ်မအောင်မြင်ခဲ့ပါဘူးဆိုတော့အဲ့လိုမျိုးကိုတို့လိုချင်တယ်ဒါပေမဲ့မဟုတ်ဘူးဒီသခင်အလိုရှိတဲ့ยาကိုကျွန်တော်တို့ပို့ပြီးတော့အိုင်ယွန်ဆက်တက်ဖို့ရည်ကြီးပါတယ်ဒီကျမ်းပိုက်လေးကိုကျွန်တော်တို့ဒီတူကဖတ်ရအောင်မိခခန်းကြီးချောင်းငယ်ရှစ်ထံမှာတရားသဖြင့်ပြုတ်ခြင်းဂယုနာကိုနှစ်သက်ခြင်းသိဖျားသခင်ရှေ့တော်၌နှိတ်ချသောစိတ်နှင့်จิตနေခြင်းမှာတပါ ဘေးပူသောတကာကိုထာဝရဖျားတောင်းတော်မူသည်။ဒီຈမ်းပိုက်လေးကတော့ကျွန်တော်တို့ရဲ့အတ္တတာမှာတကယ်ကျွန်တော်တို့ရဲ့လက်တွေ့အတ္တတာမှာကျွန်တော်အသက်ရှင်တဲ့အခါမှာအထူးသဖြင့်စင်ကျင်ဖူးရံတော့ကျွန်တော်ပြောရှင်းဖြစ်ပါတယ်။တချို့တွေကဒီຈမ်းပိုက်လေးကိုဒီဘယ်လိုပြောကြလဲဆိုရင်မိခာနာကတိຈံဓမ္မဟောင်းထဲမှာဘုရားသခင်ကသူ့ရဲ့လူမျိုးတွေကိုပေးတဲ့ ပင်ရည်အားလုံးကိုဒီသုံးခုလေး ਨੇ ချုပ်ထားတဲ့အရာတစ်ခုလို့လည်းပြောကြတယ်။တရားသဖြင့်ပြုခြင်း၊ဂရုနာကိုနှိတက်ခြင်း၊ဘုရားတခင်ရှိတော်မှာနှိတ်ချစွာအသက်ရှင်ခြင်းဆိုတာဖြစ်ပါတယ်။တရားသဖြင့်ပြုခြင်းဆိုတော့တရားသဖြင့်ပြုခြင်း justice တရားမျှတမှုအခုဒီနေ့ကျွန်တော်လူတွေအော်နေတဲ့အရာတောင်းဆိုနေတဲ့အရာကဒီလိုတရားမျှတမှုအွဲ့တောင်းဆိုနေတာတရားသဖြင့်ပြုခြင်းအတွက်တောင်းဆိုနေတဲ့အရာဖြစ်ပါတယ်။ဒါကိုကျွန်တော်ပုံမို့ပြီးတော့မှ ကျွန်တော်စုအများနဲ့စုတောင်းတဲ့ကျွန်တော်လိုချင်နေတဲ့အရာတောင်းဆိုနေတဲ့အရာတစ်တကယ်လိုအပ်တဲ့အရာကိုယာသွားတဲ့အထိကျွန်တော်တို့ဆက်လက်ပြီးတော့ဆုတောင်းဖို့ရှိပါတယ်။တရားတစ်ဖြစ်ပြုတ်ချင်းဒီနေ့ကဘာပေါ်မှာတရားမျှတခြင်းဆိုတာကိုစဉ်းစားတဲ့အခါတိုင်းမှာတရားမျှတခြင်းဆိုတာကိုစဉ်းစားတဲ့အခါတိုင်းမှာဘုရားသခင်မပါဘဲနဲ့ကျွန်တော်တို့စဉ်းစားလို့မရဘူး။ဘုရားသခင်မပါဘဲနဲ့ကျွန်တော်တို့စဉ်းစားလို့မရဘူး။ ကျွန်တော်လူဘက်ကနေပြီးတော့မှအများကြီးစဉ်းစားတွေးခေါ်ပြီးတော့မှငါတို့အုတ်စုအတွက်ဆိုပြီးတော့အကောင်းဆုံးစဉ်းစားကောင်းစဉ်းစားနိုင်တယ်။ဒါပေမဲ့သူအုတ်စုအတွက်စဉ်းစားတဲ့အရာတကူကဒီဘက်အုတ်စုအတွက်အကောင်းဆုံးဖြစ်ချင်မှဖြစ်မယ်။အများတဲ့နောက်ဆုံးမှတော့လူတွေအားလုံးကပို့ပြီးတော့မြင့်တဲ့ဘုရားသခင်ရဲ့တတ်မှတ်ချက်စံချင်ဆိုင်ညောတရားတစ်ပြည့်ပြုတ်ခြင်းရှိဖို့အရေးကြီးပါတယ်။ဆိုအဲ့ဒီတရားတစ်ပြည့်ပြုတ်ခြင်းကိုကျွန်တော်လိုချင်တဲ့ခါမှာတရားမြတ်တာမှုအတွက် မအောင်နိုင်တဲ့သူတွေကကျွန်တော်တို့အော်ပေးတဲ့အခါမှာမပြောနိုင်တဲ့သူတွေကကျွန်တော်တို့ပြောပေးတဲ့အခါမှာကျွန်တော်တို့ပြောပေးတဲ့အရာကျွန်တော်တို့ရက်တီပေးတဲ့အရာကျွန်တော်တို့တောင်းဆိုတဲ့တရားသဖြင့်ပြုတ်ချင်းဆိုတဲ့တရားမျှတခြင်းဟာဘရားတခင်ရဲ့စံချိန်စံညွနဲ့ညီတဲ့အရာကိုကျွန်တော်တို့အဲ့ဒီအထီကိုသတိရပြီးကျွန်တော်တောင်းတဖို့တောင်းကြဖို့ကျွန်တော်အားပေးချင်ပါတယ် justice တရားမျှတခြင်းတရားသဖြင့်ပြုတ်ချင်းကို တော်ဆိုတဲ့အခါမှာဘလောက်ထိရောက်ဖို့လဲဆိုရင်တကယ်ဘုရားတခင်ရဲ့ဆန့်ခြင်းဆန့်ညွန့်နေညိတဲ့တရားမြတ်တာချင်းအထိရောက်ဖို့ကျွန်တော်ရက်တိဖို့အရေးကြီးပါတယ်။ဒါဆိုရင်ဘုရားတခင်ရဲ့သဘောနဲ့ဘုရားတခင်ရဲ့လှုပ်ဆောင်ခြင်းကိုပို့ပြီးတော့တိလာဖို့အရေးကြီးပါတယ်။ဒါကိုကျွန်တော်ဘယ်လိုပို့တည်နိုင်မလဲ ကျမ်းစာအဖြစ်ပဲသိနိုင်ပါတယ်။ဒါကြောင့်နှုတ်ကပတ်တော်ခံယူခြင်းနှုတ်ကပတ်တော်လေ့လာခြင်းမှာအမြဲတမ်းကျွန်တော်တို့အားရှိနေဖို့အမြဲတမ်းကျွန်တော်တို့လှုပ်ဆောင်နေဖို့အရေးကြီးပါ။ဒါကြောင့်ကျွန်တော်တို့တော့ခဏခဏအမြဲတမ်းပြောနေခြင်းဖြစ်ပါတယ်။နောက်ပြီးတော့ဂျီယူနာကိုနှစ်သက်ခြင်းဂျီယူနာကိုနှစ်သက်ခြင်း mercy ဂျီယူနာကိုနှစ်သက်ခြင်းကျွန်တော်တို့ရဲ့လှုပ်ဆောင်မှုတစ်ခုချင်းစီတိုင်း သူတပားအတွက်လုဆောင်ပေးမှုတခုချင်းစီတိုင်းသူတပားအတွက်ရက်တီပေးခြင်းတခုချင်းစီတိုင်းရကုနာကိုအခြေခံတဲ့အရာဖြစ်ဖို့အရေးကြီးပါတယ်အဲ့ဒီရကုနာကိုကျွန်တော်တို့နားလည်တတ်ဖို့လဲဘုရားသခင်ကိုသိဖို့အရေးကြီးပါတယ်ပြီးတော့ဘုရားသခင်ရှေ့တော်မှာနှိမ့်ချစွာသွားလာခြင်းနှိမ့်ချခြင်းအရေးကြီးပါတယ်သခင်ယေရှုကသူ့ရဲ့အသက်တာတစ်လျှောက်လုံးမှာသူဟာဘုရားသခင်ဖြစ်ပါလေဘုရားဖြစ်ပါလေရတဲ့ ဒီဖိလိပိထဲမှာဆိုထားတဲ့ဓမ္မသခြင်းလေးเนาะပေါ်လို့ ਆ ဖേကျွန်တော်တို့သိရတယ်။ဘုရားသခင်ဖြစ်ပါလေရဲ့ ਨੇ ဘုရားသခင်ပြောင်းခြင်းမှုကိုမှာပေးတဲ့သူဟာတကယ်ကိုသူ့ကိုယ်သူ empty he empty himself သူ့ကိုယ်သူຕົນလိုက်တယ်။ဘုရားဖရှင်ကိုໂຕမိမှလူဇာတိအနေနဲ့စတဲ့လူဇာတိကိုခံဝင်တာမှာနားထောင်ခြင်းနာခံခြင်းကိုလောကအတိုင်းပုံမှာအသေးခံခြင်းတိုင်အောင်အသက်ရှင်သွားတဲ့သခင်ယေရှုရဲ့အသက်တာကိုကျွန်တော်တို့အမြဲတတိယပြီးတော့မှဘုရားသခင်ရဲ့ရှေ့တော်မှာစိတ်နှံ့ချခြင်း humility net janaro attention တက်ဖို့ရည်ကြီးပါလေဆိုတော့ဒီနေ့တခင်းအလိုရှိတဲ့အရာကိုကျွန်တော်ဆင်စားတဲ့အခါမှာကျွန်တော်ဒီချမ်းပိုက်လေးနဲ့ဒီနေ့ညရလို့ကျွန်တော်ပြောချင်တယ်တခင်းအလိုရှိတယ်ကျွန်တော်တို့ရဲ့နှုတ်ကပတ်တော်ကိုတည်ခြင်းအရင်ရည်ကြီးပါလေဘုရားသခင်ရဲ့နှုတ်ကပတ်တော်ကိုကျွန်တော်တို့မတည်ဘူးဆိုရင်ဘုရားသခင်ကျွန်တော်တို့ကိုဘာပြောနေတယ်လဲဆိုတော့ကျွန်တော်တို့မတည်ဘူးဆိုရင်ကျွန်တော်တို့ဘေးမှာဖြစ်နေတဲ့အရာတွေကိုကျွန်တော်တို့ရဲ့အထက်မှာရှိရတဲ့မဲ့ဆန် ပြန်တုံးပြန်လေဆိုရင်အထက်မှာခန်းစားချက်ရှိရင်ခန်းစားချက်နဲ့ပြန်တုံးပြန်မှာပဲ။ကိုအထက်မှာရှိတဲ့နေရာနဲ့ပြန်တုံးပြန်မှာပဲ။ဒါကြောင့်ဘုရားသခင်ရဲ့နှုတ်ကပတ်တော်ကိုတိဖို့အရင်ရေးကြည့်ပါတယ်။ကျွန်တော်အရင်နှောင်းကလေပြောမှုတယ်။အဲတစ်ခါကျွန်တော်တို့ဒီကျောင်းမှာကျွန်တော်တို့ဒီ retreat လို့တုန်းကကျွန်တော်တို့ကိုတရင်ခေါ်သွားပြီးတော့မှအဲဒီမှာအားလုံးကိုတိတ်တိတ်ဆိတ်ဆိတ်လေးနေခိုင်းပြီးတော့မှကိုကြားတမျှအဲကြားလဲအတန်နေအားလုံးကိုအာယုံစိုက်ခိုင်းနေပေါ့နော်။ ไอ้คนไซคายไปธรรมหูไอ้มันตะหยอกกันนี่ไปธรรมจานซาผัดတယ်บินไอ้มันจเนาะสูดทောင်းเลยไอ้เฉยนี่มันจเนาะบาสินชินมิเลยဆိုရင်အဲ့လိုအားလုံးအရာအားလုံးကိုခဏမိထားပြီးမျက်စိမျက်ပြီးมาจเนาะနားတําบาจ่ายได้เลยဆိုတဲ့အရာတွေကိုจเนาะနားထောင်တဲ့ခါမှာခါတိုင်းကတော့ကားတန်นี่บาเรียกว่าပုံမှန်ပဲမျိုးแท้มาဆိုတော့ไอ้ခဏจาတော့เนาะเนเน่ second နိုင်ငံจาละတဲ့ခါမှာจเนาะနားริมမှာ ng ัดดิရဲ့ออทัน ငှက်တွေအော်ဒန်လားငှက်ကအော်ဒန်လို့နော်ငှက်ငှက်အော်ဒန်ပါနော်ငှက်ကလေးတွေရဲ့အသံလေးကျွန်တော်ကြားရတယ်။ဆိုတော့အဲငှက်ကလေးတွေအသံကြားရတဲ့ခါမှာဒီအသံရောဒီငှက်ရဲ့အသံရောကျွန်တော်တခါမှခိုင်းအချိန်မှကျွန်တော်မကြားဘူး။ကားမောင်းသွားလာတဲ့အပြင်မှာပြတင်းပေါက်ဖွင့်ထားတာပဲသွားတာပဲလာတာပဲဒါမဲ့ငှက်သံนี่ကျွန်တော်အဲ့လောက်ထိကြားရတယ်လို့ကိုယ့်ကိုယ်ကိုမသိဘူး။အဲမှာအဲ့ဒီအချိန်မှာအေးဆေးလေးထိုင်နေတဲ့အချိန်မှာတိတ်ဆိတ်အ ion ဆက်လိုက်တဲ့အချိန်မှာငှက်သံนี่ကျွန်တော်ကြားရတဲ့ခါမှာကျွန်တော်စိတ်ထဲမှာဖြစ်လာတယ်ပထမအုံဆုံးအထွေရပါလဲဆိုရင်ဩ အကြိတာတိငှက်တန်နေတာဘုရားသခင်ကကိုစကားပြောတာဆိုရင်ငါဘုရားသခင်ရဲ့စကားတန်တွေကိုဘယ်လောက်ထိတောင်လွတ်သွားမိပြီလဲလို့ကျွန်တော်ပထမအောင်ဆုံးဆင်ခြင်မိပါလားဒါကတော့ဥပမာပါဆိုတော့ကျွန်တော်ပြောချင်တာဗာလဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့အသက်တာထဲမှာဘုရားသခင်ကသူ့ရဲ့စကားတို့ကိုတိဖို့ရန်အတွက်အခွင့်အရေးတွေကျွန်တော်တို့ကိုပေးထားတယ်ဘုရားသခင်ရဲ့စကားတို့ကိုကျွန်တော်အချိန်တိုင်းတိနိုင်ဖို့ရန်အတွက်ဘုရားသခင်ဖွင့်ပြခြင်းတွေကိုညံ့နိုင်ဖို့ရန်အတွက်အမြဲတမ်းဘုရားသခင်က လောက်ဆောင်ပေးနေရတာနဲ့ကျွန်တော်ဘယ်လောက်ထိလွတ်သွားမိပြီလဲအာယုံမဆိုင်တက်လို့မချစ်တက်လို့နားမထောင်တက်လို့မချစ်တက်လို့နားမထောင်တက်လို့မမြင်မိတက်လို့ဆိုရင်တော့แน่แนတော်သေးတယ်ကောင်းတာတော့မဟုတ်ဘူးแน่แนတော်သေးတယ်ဒါပေမဲ့လိုချင်ဘူးဆိုရင်တော့အတတော်ဆိုးပါတယ်ကျွန်တော်တို့ရဲ့အပြုတ်မှုတွေကျွန်တော်တို့ရဲ့အသက်တာတွေကဘုရားသခင်ရဲ့စကားကိုငါမလိုအပ်ဘူးလို့ညာကျွန်တော်တို့အသက်ရှင်နေသလား ကျွန်တော်တို့ရဲ့တုံ့ပြန်မှုတွေကဘုရားသခင်စကားကိုငါမလိုဘူးလို့ညကျွန်တော်တို့တုံ့ပြန်နေသလားတုံ့ပြန်မိသလားကျွန်တော်အတိအကျကတို့အတင်းတော့မှာ तू ကစနေစကူတင်မာတယ်တင်တဲ့ခါကျတော့ဒီတောင်းဝန်ယူရတဲ့ခါကျတော့ तू ကသူလည်းဘယ်လိုလုပ်ရအောင်လဲမသိဘူးအ냐ရယ်လေလုတ်ချင်နေအဲ့တော့ तू ဂလေးတွေကို तू မေးတယ် เคลียร์อยู่ตัวเมดิเมควันบาเลยဆိုလို့ရှင့်ဟိုမင်းတို့အိမ်မှာမင်းတို့မိဘတွေเนี่ยចန်းစာအတူတူဖတ်ဖြစ် த လားမိဘတွေเนี่ยအတူတူဆွတ်တောင်းဖြစ်ကြ த လားအဲ့လိုသူอ่ะသူอ่ะသူဆာវេလို့တော်បောက်သူတို့အသိเนาะទេမှာအဲ့တော့ကလေးတော်တော်များๆကသူတို့အဖေသူတို့အမေကြန်းစာဖတ်တာလည်းမတွေ့ဘူးဘူးပြီးတော့သူတို့အတူတူဆွတ်တောင်းနေဆိုတော့လည်းမရှိဘူးဆိုတော့တော်တော်များๆကအဲ့လိုဖြေးတယ် အဲ့ဒါကိုတို့တို့ဒီတို့ရဲ့ senior school ဆရာဆရာမတွေတောင်းယူရတဲ့ဒီတ نين grade တည်းရက်မှသူကနေပြီးတော့မှအလိုဝင်မျှလိုက်ပါတယ်ဝင်မျှလိုက်တော့မိဘတော်တော်များများကအရန်ကိုစင်ချင်းဆရာဖြစ်သွားတာပေါ့နော်အရန်ကိုစင်ချင်းဆရာဖြစ်သွားတယ်ဆိုတော့ကျွန်တော်အဲ့ဒီအားလေးကိုကျွန်တော်ကြားတဲ့ခါမှာကျွန်တော်တို့လည်းမေးခွန်းဖြစ်လာတယ်ကျွန်တော်တို့တွေရောကျွန်တော်တို့ရဲ့တာသိတွေအတွက်ဘုရားသခင်ရဲ့စကားဟာ အရန်ရေးကြည့်ရဆိုတဲ့အထက်မှာပါသလား။တာမို့ကျွန်တော်တို့တရက်တပတ်တရက်ဆက်နဲစကူလာတာကိုများအရန်အားကိုနေမိသလား။အင်းဒီမှာဘုရားသခင်ရဲ့နှုတ်ကပတ်တော်ကိုအတူတူဖတ်အတူတူဆူတောင်းတဲ့အလေးထားလေးကမိသားစုတွေတို့အရန်ရေးကြည့်ပါရစေ။အတဲဆလေ56 69ရောက်လာမှ ဘုရားကြောင်ကိုမလာချင်းတော်တူရဲ့ယံများပါတယ်ဘုရားကြောင်မတော်ချင်းတော်တူရဲ့ယံများပါတယ်စတန်ကြောက်ချရဆိုလို့ရှိရင်ကလေး10ယောက်မှာ6ယောက်ကတို့ဟာတို့လွတ်လက်ခွင့်ญาသွားရတဲ့ခါမှာဘုရားကြောင်မတော်ကြောက်တူဘုလို့ပြောပါတယ် that means ကျွန်တော်တို့အတင်းတော်တရားကလေး10ယောက်ထဲမှာ6ယောက်ကတော့တို့အချိန်တန်တဲ့ခါမှာဘုရားကြောင်မလာတော့တဲ့စင်းနဲ့မှာပါကောင်းပါနိုင်တယ်ဘောနော်အဲ့တဲမှာမှာတို့အသက်အရွယ်ကြီးလာတဲ့ခါမှာ20 30ရင်းချက်သွားရတဲ့ခါမှာ အလို6ဆယ်ယောက်ထက်နဲ့6ဆောက်ထွက်သွားတဲ့အထက်ကနေပြီးတော့မှဆယ်ယောက်မှဒီတောင်းကောင်းဆန်စကောင်တက်တဲ့သူတွေကတော့အဲ့ဒီဆယ်ယောက်ထက်မှ6လောက်ကတော့ဘုရားကျောင်းကိုအရွေအသက်ကြီးကြအောင်ပြန်လည်တက်ကြရလို့ကြောချပြန်ပါလာဆိုညှိုလင်းချက်တော့ရှိပါတယ်ဒါမှမဟုတ်ကျွန်တော်ဒီကပြောချင်တာကတော့ကျွန်တော်တို့တွေဘီယန်ဒ်ကန်နှုတ်ကပတ်တော်ကိုတည်ဖို့အရန်ရည်ကြီးတယ်ဘုရားသခင်သခင်အလိုရှိပါတယ်ကျွန်တော်တို့နှုတ်ကပတ်တော်တည်ဖို့သခင်အလိုရှိတယ် နုတ်ဘတ်တော်မတဲရနှုတ်ဘတ်တော်မတိဘူးဆိုရင်တကင်ရှုဝင်လာတော့ဒါ Prophet Zachry ပြောခဲ့တာဘယ်လိုသူမပြောနိုင်ဘူးသူသိနိုင်မှာမဟုတ်ဘူးဒါကြောင့်မလို့ကျွန်တော်ဒါလေးကိုကျွန်တော်တို့အရေးကြီးပါတယ်ကျွန်တော်မှန်ကန်သောစိတ်နဲ့သဘောထားဆိုတော့ကျွန်တော်အတိတ်ပဲလေရတော့ပါလဲဆိုလို့ရှိရင်တော့ရိုးရိုးလေးပါပဲကျွန်တော်တို့ရိုးရိုးသားသားနဲ့စိတ်ကိုရှင်းရှင်းလင်းလင်းမှန်မှန်ကန်ကန်နဲ့ကျွန်တော်တို့ဒီဘောပေါ့အိခံယူပြီးတော့မှမိသားစုအแทမ ကိုယ့်ရဲ့ဒါသမီးတွေနဲ့ဘုရားသခင်နှုတ်ကပတော်နဲ့ပတ်သက်လာရင်သင်ချခြင်းခံယူခြင်းနဲ့ပတ်သက်လာလို့ရှိရင်မှန်ကန်သောစိတ်တပေါ်ထောင်နဲ့ယုံယုံတတ်တတ်နဲ့ကျွန်တော်တက်ရှင်းချဖို့ပါအတူတူစာဖတ်တဲ့အခါမှာစာဒီစာဒီဒါစလို့ဒါပါဆိုပြီးတော့ပြန်ဟောနေ session ပြပြန်လို့ပေါ့အတူတူဖတ်နိုင်ရပါတယ်ပြီးလို့ရှိရင်နာခံတဲ့သဘောထားကိုဘုရားသခင်ကျွန်တော်တို့ကအလိုရှိပါတယ်သခင်အလိုရှိပါတယ်နာခံခြင်းဆိုတာကတော့ ကျွန်တော်ရရဲ့အသက်တာလှုပ်ဆောင်ခြင်းနဲ့မှာပေါ်လာတဲ့အချိန်ကတော့နာခံခြင်းပါ။မင်းရဲ့မိဘတယောက်ကမင်းရဲ့အိမ်ခန်းကိုမင်းရှင်းပါဆိုတော့မိဘရဲ့စကားကိုကလေးကဟုတ်ကဲ့ပါလို့ပြောရခြင်းမှာနာခံတာမဟုတ်သေးပါဘူး။တကယ်ရှင်းနေတဲ့အချိန်မှာနာခံရရောက်ပါတယ်။အဲ့လိုပဲဖခင်သခင်ရဲ့စကားကိုကျွန်တော်တို့တည်တဲ့အခါမှာကျွန်တော်တို့တည်တဲ့နှုတ်ကပတ်တော်တိုင်ကျွန်တော်အသက်ရှင်းတဲ့အချိန်ကနာခံခြင်းဖြစ်ပါတယ်။ဆိုတော့သခင်ယေရှုခရစ်က လုံးခက်နှစ်ပေါင်းသာလာလောက်ကဒီရွှေရှင်မျိုးထဲကိုနှင်းချဆွနေဝင်လာပါတယ်။အဲဒီအဲထဲမှာမှအဲ့လိုဝင်လာဖို့ရန်အတွက်မြဲကလေးနဲ့မြဲမကလေးကိုယူဖို့တပည့်ရတို့ကိုစေခိုင်းတဲ့အခါမှာလူတွေမေးလာတဲ့အခါမှာလူတွေပြောလာတဲ့အခါမှာမင်းတို့ပြန်ပြောင်းမှာစကားတခေါက်ကတော့တခင်အလိုရှိတယ်ဆိုတဲ့အကြပဲဖြစ်ပါတယ်။ဒါဆိုရင်အလုံးဆိပ်ပေးတောင်းလိမ့်မယ်။ဒီနေ့ကျွန်တော်တို့ရဲ့အတ္တားထဲမှာကျွန်တော်တို့လိုချင်တဲ့အရာတွေကျွန်တော်တို့ဖြစ်ချင်တဲ့အရာတွေအများကြီးရှိနေတယ်။ဒါပေမဲ့တခင်လိုချင်တဲ့အရာကိုဘာဖြစ်တဲ့လဲ။ တော်ကျွန်တော်ဆင်ခြင်ကြဖို့အရေးကြီးပါတယ်နှုတ်ကပတ်တော်ကိုသိဖို့မှန်ကန်တဲ့အသိင်္တပေါ်ထားနဲ့နှုတ်ကပတ်တော်ကိုကျွန်တော်တို့နားခံကြဖို့ရန်အတွက်ဘုရားသခင်ဒီနေ့အလိုရှိရလို့ကျွန်တော်ပြောပြစီတခြားလည်းအများကြီးရှိပါတယ်ဒါမှမဟုတ်ဒီနေ့အတွက်ကတော့အအနေဆုံးတခြားမသိနိုင်အောင်မတခြားမမမိနိုင်အောင်နှုတ်ကပတ်တော်သိဖို့အရေးကြီးတယ်ဆိုတာလေးကိုတော့ကျွန်တော်အထူးသဖြင့်ကျွန်တော်လေးနဲ့တိုက်တွန်းနှိုးဆော်ချင်ပါတယ်နှုတ်ကပတ်တော်ကိုသိဖို့သခင်အလိုရှိပါတယ်သခင်လိုရှိပါတယ် ဆိုတော့ကျွန်တော်တို့ဘုရားသခင်ထံမှာဒီတကွာဆူတောင်းခြင်းနဲ့ကိုရောကိုရောအလိုရှိတဲ့အရာတိုင်းဖြစ်ဖို့ရန်အတွက်ကျွန်တော်ရဲ့တက်တာကျွန်မရဲ့တက်တာမှလှုပ်ဆောင်ပါဆိုပြီးတော့ကျွန်တော်တို့ဒီနောက်ဆုံးတစ်ချိန်ကုတူတကွာဒီဆိုရင်းနဲ့ဝန်ခံကြဖို့ကျွန်တော်အားလုံး